ချင်းကတော့ဒီလိုပါဟိုလိုမျိုးကြီးဆိုတာလည်းမဟုတ်ပါဘူး surprise လုပ်ပေးရတာပေါ့နော်အဲ့ပွဲလေးမှာ surprise လုပ်ပြီးတော့ကျွန်တော်ကမွေးနေ့ရှင်ကိုပန်းစီလေးပေးပါတယ်ပေးပြီးသွားတော့မွေးနေ့ရှင်ဒီပွဲစီစဉ်တဲ့လူပေါ့သူကလည်းတောင်းဆိုတာနဲ့တချင်းလေးတစ်ခုလောက်ဆိုပေးပါဆိုတော့ကျွန်တော်ဆိုပြသွားတာပါဒီလောက်ပါပဲပွဲမှာတော့ဒီလိုဂီတာတီးပြီးတော့ဆိုပေးဖို့တာဒါနှစ်ကြိမ်မြောက်ပေါ့ပထမတစ်ကြိမ်ကတော့မန္တလေးကကိုဆိုင်တို့မင်္ဂလာဆောင်လေးပေါ့နော်သူတို့မင်္ဂလာဆောင်လေးမှာကျွန်တော်ဆိုပေးပြစ်တယ်အဲ့လိုပဲဒါမှမဟုတ်အဲ့ဒါကတော့ဟိုလိုမျိုးကျွန်တော် Facebook တွေပါရေကိုမတင်လိုက်ဖြစ်ဘူးပေါ့နော်ဒီတစ်ခေါက်မှသာလဲကျွန်တော်တင်လိုက်တာပေါ့ဒါကတော့ second time ပေါ့ဒုတိယအချိန်ပေါ့ဟုတ်စတီနီကဒါဟိုဒီကိုဗစ်တွေဖြစ်ပြီးနောက်ပိုင်းမှာဒါပထမဆုံးအချိန်ပြန်ပြီးတော့ဆုံတွေ့တာပါဒီဝင်းနဲ့တော့ကျွန်တော်တကားမှတော့မရောက်ငငယ်တော့ကတော့ဟိုရောက်တော့ရောက်ဘူးမဲ့ထင်တယ်ဒါပေမဲ့အနည်းဒီလိုကြီးလာမှာတော့တိတ်ပြီးတော့မရောက်ပြစ်တာကြာပြီဒီဝင်းနဲ့ရလေပြန်ရောက်တယ်လို့ပြောရမှာပေါ့အဲ့ဒီအပိုင်းကတော့ကိုစတီတို့ကပဲစဉ်းစားတာပါကိုစတီတို့ကပဲစဉ်းစားပြီးတော့ဒီဟို block လေးတွေပေါ့အဲ့ block လေးတွေနဲ့ပဲရိုက်ဖြစ်ခဲ့ပါတယ်ဟိုထွက်လာတဲ့အခါကျရင်တော့ပြိသက်တွေအားလုံးတတိထားမိကြလိမ့်မယ်လို့ကျွန်တော်ထင်ပါတယ်။ဒါတော့ကတော့ကျွန်တော်ရင်ထဲကျွေတဲ့ကျဲဆိုတဲ့ series လေးရိုက်နေပါတယ်။မင်းသားကတော့ကျွန်တော်နဲ့အလင်းရောင်နဲ့ပေါ့နော်။မင်းသမီးတွေကတော့ပိုးမီတာရဲ့ပန်းရောင်ချေရဲ့နဲ့ဟိုအမေမွေးပေါ့နော်။အန်နီမိုးပေါ့အန်နီမိုးမြောင်ပါတယ်။မက်ကေပါတယ်။ရက်ကေတေးအောင်ပေါ့နော်။ပါတယ်ပြ။အဲကားလေးရိုက်နေပါတယ်။ဇလန်မျိုးစားကတော့အဲ့လို romance drama လေးပါပဲအဲ့လိုပုံစံလေးပါပဲခင်ဗျဟုတ် Canon Plus ကရိုက်တာပေါ့ရုပ်ရှင်ကဒီနှစ်ကုန်လောက်မှပဲရိုက်ဖြစ်မယ်ထင်တယ်အဲအော်မတ်ထက် pop ဆိုနေရိုက်ဖို့ကားလေးတကားတော့ရှိပါရဲ့ဒီကားပြီးသွားရင်တော့အဲ့ကားလေးရိုက်ဖြစ်မှာပေါ့ကျွန်တော်ကတော့ guitar ကတော့ဟိုလိုဝါသနာပါလို့တီးတာပါဆိုတာကလည်းဒီတိုင်းပဲဟို guitar တီးပြီးဆိုမှတော့ချင်းလေးပါလေးရောနည်းနည်းပါဆိုရဲပေါ့နော်ကျွန်တော်တကယ်တော့ဆိုရဲဆိုတာထက်တော့ပို့ပြီးတော့တီးတာဝါသနာပို့ပါတာမျိုးပေါ့နော်အဲ့ဒါကြောင့်မို့လို့လေဟိုဆိုတာကတော့ဒါအိမ်မှာကတော့ကိုယ်တငယ်ချင်းနေပါတယ်အပေါင်းအသင်းနေပါညာရည်နဲ့ဆိုရင်တော့လေကိုယ့်ကိုယ်ကိုယ်ဆိုပြပါတယ်ဒါပေမဲ့ဒီလိုမျိုးဟိုလိုမျိုးဒီလိုကိုယ်နဲ့တိတ်ရင်းနေရလူတွေရဲ့အရှိမှာတော့ဆိုဘူးတာဒါတိတ်မရှိဘူးပေါ့နော်ဒါကဟိုဒုတိယအခြေအနေပေါ့အဲ့ဒါကတော့ဟိုညီမဟိုလေအကူကတော့အများကြီးတော့ဟိုပြောတတ်ဘူးပေါ့နော်ဟိုဒါကတော့ဟို Canon Plus ကနေပြီးတော့ပို့ပြီးတော့တာဝန်ရှိသူတွေကသူသိမယ်လို့တော့အခုထင်ပါတယ်ကိုကတော့လာပြီးတော့အခုဟိုလာချိတ်တယ်ချိတ်တဲ့အချိန်မှာဒီကားလေးဇက်လန်လေးကိုကြည့်ရအစင်ပြေပါနဲ့လိုက်ဖြစ်သွားတာပါဇက်လန်ကတော့အပြောင်းလဲမရှိဘူးထင်တယ်သူတို့ဒီ actor ဘိုင်းဆိုင်ရာတွေသာတင်နေတဲ့အပြောင်းလဲရှိသွားမျိုးတော့ပဲဖြစ်မယ်ထင်တယ်ဇက်လန်ကတော့ဒီဇက်လန်ပါဒီကား character လေးတစ်ခုပေါ့နော်ကျွန်တော်ကဒီကားထဲမှာဆိုစကားထည့်ရတဲ့ character ပေါ့ကျွန်တော်အခုဆိုလဲပုံမှန်ဆိုလဲစကားဟို used to ဖြစ်အောင်ဆိုရယ်စကားအများတန်းလို့ထစ်ပြီးတော့ပဲဒီကားရိုက်မပြီးမချင်းတော့ကျွန်တော်အဲ့လိုပဲပြောနေတာပေါ့နော်ဆိုတော့အခုဆို interview ဖြစ်ရင်တော့တစ်ခါလေးကျွန်တော်တစ်ခါလေးနည်းနည်းဟိုဘယ်လိုပြောရမလဲအရင်မချောမှုဘာလို့လဲဆိုတော့အဲ့တိုင်းပဲပြောနေရများလို့ဆိုတော့ရိုက်တဲ့အခါမှာလဲပြိတက်ကြီးကြရတဲ့အခါမှာလဲ used to လေးမျိုးဖြစ်စေချင်တယ်ကျွန်တော်အနေနဲ့အဲ့လိုမျိုးကြောင့်လဲကျွန်တော်ဟိုဒီလိုမျိုး train လာတာပါပြီးသွားရင်တော့အဲ့ဒါကိုပြန်ဖြောက်အောင်ပါပေါ့အဲ့ဒါလည်းပြန်ဖြောက်ဖို့အခြေအနေနဲ့ပြန်ယူရမှာဖြစ်တယ်ဆိုတော့ဆိုရင်ပါလေဒါမဲ့လေတငယ်ချင်းတယောက်ပြောသလိုပေါ့တငယ်ချင်းလုံးဆရာရှိရတော့လုံးရမှာပဲပေါ့နော်ဟိုဒါ character အတွက်ပဲဒါကိုယ့်ဘက်ကအကောင်းဆုံးဖြစ်အောင်တော့ပြင်ဆင်ရမှာ A ကနေ B ကိုသွားနိုင်နေဆိုရင် B ကနေ A ကိုလည်းပြန်လာနိုင်ရမှာပေါ့သူကတော့ကျွန်တော်တငယ်ချင်းချင်းခေါက်ခေါက်ကအကြံပေးပါတယ်ပြီးတော့ကျွန်တော်လည်းသူပြောလည်းဟုတ်ပါတယ်အဲ့တော့လေဒီကားအတွက်တော့ကျွန်တော်စိတ်ထဲမှာဟိုစိတ်နှစ်လိုက်တယ်ပေါ့စိတ်နှစ်ပြီးတော့ပဲကျွန်တော်အဲ့လိုစကားဆိုလဲအဲလိုထစ်တဲ့ character မျိုးပေါ့နော်အဲ့လိုပုံစံမျိုးလေးကိုကျွန်တော်ကောင်းကောင်းပြောင်းတိုးဆောင်သွားပါလိမ့်ကြတော့အများကြီးပြင်ဆင်သွားပါတယ်ဒီကားဆိုရင်ကျွန်တော်စကားထစ်တာရယ်ဆိုလဲတောက်လျှောက်ကျွန်တော်အဲ့လိုပဲထစ်ပြီးတော့အိမ်မှာဆိုလဲထစ်ပြီးတော့ပဲပြောတယ်ထစ်ပြီးတော့ပဲနေတယ်ပြီးသွားရင်ဟိုကျွန်တော်ရဲ့ character ကလဲအဲ့လို CEO ဆိုတော့လေဟို company passion ဆိုတော့အဲ့လိုအရင်က passive ဖြစ်တဲ့ဟိုပါပေါ့နော် humble ဖြစ်တယ်ပေါ့သူ့ပုံစံလေးကအဲ့လိုမျိုးလေးဆိုတော့ဟိုတုံတောင်ဆိုရင်ဒီကမှာလဲအဲ့လိုအရင်ကြီးရောသားထွက်တာဘာညာအဲ့လိုမျိုးသိမရှိတဲ့ CEO ပေါ့သူကဘောအရင်ကောင်းတဲ့ CEO အဲ့လိုပုံစံလေးဆိုတော့အဲ့တိုင်းပဲဒ
ပြန်มาလေးဟိုဦးနေပြတော့ကိုကတခုခုစိတ်ခံမသိရင်တော့မှာအော်စိတ်ရှော့ပြီးတော့နေတယ်ပေါ့အဲ့လိုမျိုးနေနေဖြစ်စင်လာပါကြီးဗျဒီကားလေးလည်းထွက်လာရဲ့ခါကျရင်တော့ဟိုကျွန်တော်အတွက်ယတတမျိုးနောက်တမျိုးဖြစ်လိမ့်မယ်လို့ဒီကားလေးဒါလည်းကျွန်တော်အနေနဲ့ဟိုအများကြီးလည်းမရိုက်ဘူးပါဘူးသူစကားထက်တဲ့ကားလေးဒါနေနဲ့ဒါထမအောင်ဆုံးကျင်ရိုက်ဘူးတာဖြစ်တဲ့အတွက်ကြောင့်ဒါကြည်ရပြစ်တ
normal ba be holo myo yi sait de yan ma so twat de lo ho e si si ba go chano ni ya character wa le so di di sa yong ne le chano ne ya a sin pie ba be ho de adika po chu sa ya da ro ai sa the the ha ma chano a ni ne ho lou yu da myo yi ma phit be ne natural phit pi yo da wa san san le ne a lo sin pie aw mo a lo ro chano kaw mo pye aw จุษาနေပါတယ်သူအဓိကထစ်တဲ့စကလုံးစေခါဝင်းနဲ့ပတ်သက်တဲ့စကလုံးတွေစပူပြီးတော့ထစ်တယ်ပေါ့အဲ့လိုမျိုးခါဝင်းနဲ့စားတဲ့စကလုံးလို့ပါလို့ဆိုရင်ခဏလေးဟုတ်ပါဘူးပေါ့အဲ့လိုမျိုးဆိုပူပြီးတော့သူကအာယူပြီးပြောရတာလေးရှိတာပေါ့နော်အဲ့လိုလုံးနေသိရခါမှာလွတ်မသွားအောင်အများကြီးလို့ကျွန်တော်အကောင်းဆုံးဖြစ်အောင်စာရိုက်ကွေးပေါ်မှာစာရိုက်ကွေးပေါ်မှာစာအကောင်းဆုံးဖြစ်အောင်ကျွန်တော်စူးစ
ပြီးရင် stress များအခုကကျတော့စကားပါထက်ထရတာဆိုတော့ကို stress များအဲ့လိုမျိုးဆိုတော့ဘယ်တော့မလွယ်ဘူးပေါ့ပြီးတော့ခါလေးတော့လဲစိုးရိမ်နေပါလဲဆိုတော့တကယ်ထက်သွားမှာတော့ပေါ့မသိစိတ်ကတော့စိုးရိမ်တော့ဘူးเนาะဒါပေမဲ့လဲအခုရွေးချယ်ပြီးပြီဒီ character ဆိုတော့လဲကျွန်တော်လဲနောက်ပိုင်းကာရက်တာလေးပြင်ကျွန်တော်ဒီလိုပဲအကောင်းဆုံးတက်နိုင်ပြီလို့ကိုယ်စွမ်းညာစွမ်းရှိသလောက်ကျူးစားရတယ်ပေါ့เนาะကျွန်တော်လဲတဘာဝအကြဆုံးဖြစ်အောင်ကျွန်တော်ဟိုကြိုးစားနေပါတယ် ဘာလို့လဲဆိုတော့ကျွန်တော်စကားတကယ်ထစ်တဲ့လူတွေကိုလည်းမေးပါတယ်စကားတကယ်ထစ်တဲ့လူတွေကိုလည်းကျွန်တော်စကားပြောကြည့်ပါတယ်ပြောကြည့်ရချိန်မှာသူတို့ကိုယ်တိုင်ကလည်းဟိုစကားဒီကားထဲမှာလည်းကိုယ်ကိုယ်တိုင်စကားထည့်ရတဲ့ကာရက်တာရုပ်မှာဟပ်မပျော်ရွှင်ဘူးမပျော်ဘူးအဲ့ဒါကိုယ့်ရဲ့အားနဲ့ကျွန်တော်ဖြစ်နေရဆိုတော့လေအဲ့ဒါမျိုးတွေဆိုတော့စကားတကယ်ထစ်တဲ့လူတွေဆိုလည်းသူတို့လည်း
mean, I could you a jide, you don't mean to pray the barber. So, I don't know, Nega, oh, two chilies or jide, you know. So, two chili, yah, so did the boy. But I never have to mouse on Gabo, the Yoshin, Yoshin Pim Lab, the online Abbeyare, Hibley Abbeyare, the online, online movie web Pim Lab, my brother, Rosero, Yoshin Pim Lab, Johnny, Alaro. ကလေးဒီရင်းနေကျွေးတဲ့ဇာကားလဲဇာလံပြီးသွားပြီဆိုရင်ကျွန်တော်အကလေးရိုက်မဟုတ်မင်းကတော့ကျွန်တော်လည်းမှတ်တဲ့နှစ်ယောက်တည်းပါကားလည်းရိုမန့်စ်ပါမှာပါပဲအဲ့လိုရိုမန့်စ်ကားပဲဖြစ်တာပါဆိုတော့အဲ့ကားလေးကိုဒရာမာလေးပါပါအဲ့လိုမျိုးဆိုတော့ဟာတာကတော့မဟုတ်ပါဘူးအဲ့လိုမျိုးလေးတော့ကျွန်တော်ဇာလံလေးကိုရွေးချယ်လာပါတယ်ကျွန်တော်ဟိုအပင်းနေတဲ့ပြည်သက်တွေအားလုံးကျွန်တော်တကယ်ကျေး
ကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ကဆုမွန်ကောင်းတောင်းလိုက်ပါတယ်